အားလုံးပဲမင်္ဂလာပါဗျာအမွားရည်ပြန်နေချစ်စလိုက်ပါတယ်ကျွန်တော်ဒီနေ့ထောက်ပါဝီဒီယိုတွေကိုဘယ်လိုဒေါင်းလုဒ်ဆွဲမလဲဆိုတာကျွန်တော်ပြောပြပေးပါမယ်အားလုံးကျွန်တော်တို့ like ကြည့်လိုက်အောင်အားလုံးပဲဟိုထောက်ပါဝီဒီယိုကိုဒေါင်းပြပါမယ်အရင်ဆုံးဒီကလစ်ပုံစံလေးကိုနေလိုက်ပါ share cloud ကိုဒီဒေါင်းတာလေးမှာ share cloud ကိုနေပါနေပြီးပြီဆိုရင်ဒီကလစ်ပုံစံလေးcopy cloud ကို link copy cloud နေပါ clip ပုံစံလေးပါအဲ့ copy cloud နေလိုက်ပါမယ်နေပြရနဲ့ကျွန်တော်လို့ထွက်လိုက်ပါမယ်နော်ဆိုတော့ကူထားတဲ့ link ကိုကျွန်တော်လို့ notepad ထဲမှာတတ်မှတ်ပါမယ်အမ်ဘာလို့ notepad ထဲမှတ်လဲဆိုတော့ဒီမှာ paste ဖြည့်ထားလိုက်ပါဖြည့်ဖြည့် paste ကိုနေပါ paste ကိုနေပြီးပြီဆိုရင်ဒီတိရုပ်စာတွေကိုကျွန်တော်တို့ဖြတ်ပြပါမယ်ဒီစားရအလုံးဖြတ်ပြပါမယ်ပြပြပြီးကြရင်ဒီမှာဒီတိရုပ်စာအပေါ်တိရုပ်စာကိုလည်းဖြတ်ပြပါမယ်တိရုပ်စာကိုဖြတ်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာ http http ကိုပဲကျွန်တော်တို့သုံးပါမယ် http နဲ့စပြီးတော့ဆုံးထိ link ကိုကျွန်တော်တို့ပို့ပြီးပြန်ပို့လိုက်ပါမယ်နောက်တစ်ခါလင်းကိုကူပြီးရတယ်ကျွန်တော်တို့ဗီဒီယိုဒေါင်းဖို့ဘရောင်ဇာတစ်ခုကိုဒေါင်းလုဒ်ဆွဲဖို့လိုအပ်ပါတယ် App Browser ကို Play Store ကတော့တောင်းပါမယ် Play Store ဖွင့်လိုက်ပါ Play Store ဖွင့်ပြီးပြီဆိုရင်ကျွန်တော်တို့ Search Bar မှာ CO ကိုကိုရိုက်ထည့်ပေးပါကိုကိုလိုရိုက်ပြီးပြီဆိုရင် Google Browser ကို Install လုပ်ပေးပါခဏဆောင်ပေးပါတရားရခိုင်တော့ပြည့်တဲ့အချိန် Install လုပ်ပြီးတဲ့အချိန်install လုပ်နေပါတယ် install ပြီးရတယ်ကျွန်တော်တို့ open cloud ကိုနှိပ်လိုက်ပါကျွန်တော်တို့အစိမ်းရောင် access ဆိုတဲ့အစိမ်းရောင် cloud ကိုကျွန်တော်နှိပ်ပါမယ်နှိပ်ပြီးပြီကျွန်တော် skip ကိုနှိပ်ပါမယ် skip ကိုနှိပ်ပြီးပြီဆိုရင် no thank you နှိပ်လိုက်ပါ no thank you ကိုနှိပ်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာGOOGLE ကိုကဲတော့ကောင်းမှာအဲ့လိုမျိုးပေးလိုက်ပါပေးပြီးပြီဆိုရင်ဒီမှာညာအဆက်3ပါရှိပါတယ်အဆက်3ပါမှာ show desktop version ကိုနှိပ်ပါ show desktop version ကိုနှိပ်ပြီးပြဆိုရင်ဒီ link မှာကျွန်တော်တို့အမောင်းကိုနှိပ်လိုက်ပါအမောင်းကိုနှိပ်ပြီးဆိုရင်ကျွန်တော်တို့ကိုယူရတဲ့ page ကို link ကိုကျွန်တော်တို့ဒီမှာ paste ရပါမယ် paste ဆိုရယ် close နှိပ်ပါပြန် enter နှိပ်လိုက်ပါနာဆောင်ပါမယ်ကျွန်တော် watch loading လုပ်နေပါတယ် watch loading လုပ်ပြရနေတော့ Taobao ရဲ့ desktop version ကိုကျွန်တော်လာပြောင်းသွားတာပါ Taobao desktop version မှာ video ကို download ဆွဲလို့ရပါမယ် mobile version ဆိုရင် video download ဆွဲလို့မရပါဘူးเนาะအဲ့ဆိုရင်ကျွန်တော်ဒီမှာအစိမ်းအောင် cloud ပေါ်လာပါပြီအစိမ်းအောင် cloud ကလေးကိုကျွန်တော်လို့နေလိုက်ပါနေပြီးပြီဆိုရင်ဘယ် video နဲ့ပေးဆိုင်တဲ့ video download ဆွဲမှာမယ်ဆိုတော့သူယူခိုင်းမှာမယ်ဒီမှာတော့တစ်ခုပဲရှိတဲ့အတွက်တစ်ခုကိုနှိပ်လိုက်ပါအစိမ်းအောင် close ပဲနှိပ်ပါမယ်ပြန် continue ကိုနှိပ်ပါ continue နှိပ်ပြီးပြီဆိုရင်ကျွန်တော်တို့တူတောင်ခံ story ကိုအတုံးပြူမယ်လို့သူတို့တောင်းပါမယ်အဲအကြောင်းကျွန်တော်တို့အလောင်းပေးရပါမယ်အလောင်းပြီးရတယ်ကျွန်တော်တို့ video တွေ download ဆွဲပြီးရပြီ open ကိုနှိပ်ပါဗီဒီယိုအဆုံးထိကြည့်ဖူးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်เนาะနောက်နေ့မှနောက်ထပ်ဗီဒီယိုနဲ့ဆက်တွေ့ကြမယ်เนาะအားလုံးဘိုင်ဘိုင် see you